ဝရိယတရားကို
ဒုတိယချက်လေးကမြတ်မလို့ညာဆက်လိုက်တော့ဒီနေ့ပဲတဲ့ဖြစ်နေသမန်သဘောရမ်းလို့ဥပန်စီတက်လောင်လိုက်စီတက်တဲ့ဝရိယတရားကိုကိစ္စကာသတ်ကဒီစံတာရအောင်ကြိုးစားလိုက်ပါရှင်မလားကိလေသာမန်သဘောရမ်းလို့ပြောလိုက်တော့စာသိခံသွားတယ်ရှင်းပြတော်ကြီးနဲ့ပြီးခဲ့တဲ့လက်သေးကိုဒါလေးကိုမြန်မာလိုချောင်းအောင်ဒီပဲတဲ့ကုသန္တမှာနေတိုင်းသိတတ်နေတဲ့လောဘဒေါသမောဟမာနစတဲ့ကိလေသာတရားတွေကိုနိုင်အောင်တိုက်ထုတ်နိုင်တဲ့ဝိရိယကိုရအောင်ကြိုးစားလိုက်ဆင်ပါရှင်းနေလားဒီလိုရသာရမှာနေစဉ်နေအပေါင်းကြံနေတဲ့လောဘတရားဒေါသတရားမောဟတရားမာနတရားစတဲ့ကိလေသာအကျဉ်းစားတွေနေတိုင်းမရှိဘူးအဲဒီနေရာနေသက္ကံနေရာလေလောဘဒေါသမောဟမာနစားတဲ့ကိလေသာဆင်ရောအလွယ်တရားတွေတစ်ဆင့်ချက်နိုင်တဲ့ဘာမာယာကိလေသာစတဲ့ကိလေသာတရားတွေကိုပယ်ရှားသုတ်ပင်ပြီးနိုင်တဲ့ဝိရိယတရားကိုဒီနေ့ပဲရအောင်ကြိုးစားလိုက်သမ်းပါရှင်ရောသာသမာပိုင်ဒုတိယပိုင်းကပါတိကောဝရိယတရားကိုဒီနေ့ပဲရအောင်ရှင်းသာခိုင်းတာလေ။ဟောကောစိညာမရဏံသူဝိသူဝိမနဗန္တဝါမနဗန္ကြမှာအတိတ်ရှင်းအောင်ပြော။သာသနာ့အတွက်မနဗန္၌နောက်တဲ့ရက်စကားလို့ပြောရင်မနဗန္ကြမှာဗရဏံသိခြင်းကိုသိရမယ်ဆိုတာ။ဒါလေးကိုမြန်မာလိုပြောရင်မနဗန္ကြမှာသိရမယ်ဆိုတာကိုဘယ်သူမှမသိနိုင်ပါဘူးသိနိုင်လားကဲဒီထဲမှာမနက်ပိုင်းမှာသိမှတော့အခုမသိသေးဘူးပြောလို့ရတယ်ပါမှန်ပါဗျာဘယ်သူပါမှန်ပါဗျာအရှင်ဘုရားရောက်လို့ပြီးပြီပါပါမှန်ပါဗျာမနက်ပိုင်းမှာသိမယ်တပတ်ကကြာမှာသိမယ်နောက်လာကြာမှာသိမယ်နောက်နေ့ကြာမှာသိမယ်လို့ကိုသိရမယ့်အချိန်ကာလကိုဘယ်တရားမှပိုင်ပိုင်နိုင်နိုင်ကြိုပြောလို့မရနိုင်ပါဘူး။ဒါရယ်။ဒါကြောင့်ဒီနေ့ပြန်ဆက်လိုက်တော့မနဗံကြမသိရပါမယ်။နောက်ရင်နောက်လာနောက်ရကြမသိရပါမယ်ဆိုတာကြိုတင်မပြောနိုင်တဲ့အတွက်ကြောင့်ပြန်ဆက်လိုက်မယ်။ကိုယ်သန္ဓေမှာဒီတိုင်းဒီတိုင်းကောင်းကြံနေတဲ့လောဘဒေါသမောဟမာနစတဲ့ကိလေသာတရားတွေကိုအမြင့်ပြောအောင်ပင်ရှင်ပြနိုင်တဲ့သမ္မပဒံလုံးလာဝရိယတရားကိုတဲ့ပြန်ပြန်လေးထအောင်ကျူစွာအပ်ပါလေရှင်းပါမလားနော်နောက်ဆုံးအဓိပ္ပာယ်ကတော့ပို့ပြီးတော့သတိပေးလိုက်တာပါနိုင်လောကေရံဒိနာမာဒိနိနမေဇုနာယောဂမျိုးစုံပိုင်ဆိုင်ထားတဲ့အချိန်လေးခွန်ခွင့်ရှိနေတဲ့ဒီနေ့ကြီးနဲ့တဲ့ငါတို့စီဒီတော့မှလာပါမင်းသားလေးမကြည်လေလို့ကသမီးလေးမကြည်သေးလို့ကဘွဲ့ရည်ခင်ရလေလို့ကငန်းငယ်လေလို့ပါရဲ့လို့အကြောင်းကြီးပြပြီးတော့ဒီတော့မှလာပါမင်းလို့ချိန်ထားတာလည်းမရှိပါဘူးဒီလေးနဲ့ရခင်ယူထားတဲ့လူရှိပါဘူးဘွဲ့ရည်ခင်ရရှိပါဘူးဒါကြောင့်ပဲမကြည်ဘူးဆိုရင်အာသမီးရေအရင်ဆုံးကဘုရားမလုပ်ထားပေမဲ့အခုတော့ခြာလေးတော့ယူလိုက်တာဒီပင်းကြီးယူလိုက်ဒီချင်းကြီးယူလိုက်ကိုချွတ်တော့ဒီအခုမတင်ရတဲ့ကိုမနှက်ပံကြမှာလာပါမယ်လို့သူ့ပြီးလို့ရတယ်ဟုတ်ပါဘူးဟောသိတယ်ရချင်းယူတာလည်းမရှိဘူးရချင်းယူဖို့လည်းပဲသိကံပြီးတော့ကြည့်လို့လည်းမရဘူးဒါကတော့နောက်ဆုံးချက်ပြီးပေးလိုက်ဟုတ်လားနောက်ပိုင်းအသေးပင်ပြန်ဆက်လိုက်ပူရှင်းပါဦးဒီနေ့တရားမဲ့ရတ္တရဲ့ချင်းယူထားတာလည်းမရှိကြပါဘူး။တရားမဲ့ရတ္တရဲ့ချင်းယူရာအတွက်သဇုလက်ဆောင်ပြီးလို့လည်းမရပါဘူး။မနက်ပိုင်းကျမှဒီကဲနောက်နေ့နောက်ကနောက်နေ့ကျမှဒီပါမယ်ဆိုရလည်းဘယ်သူမှမပြောနိုင်ပါဘူး။ဒါကြောင့်လည်းသင်တို့ဒီဟောဒီအချင်းဟောဒီကာလကျမ၏ကောင်းတည်ကောင်းကောင်းနဲ့အသက်ရှင်ဝင်ရတဲ့အချိန်လေးမှာပဲကိုယ်သန္ဓေမှာနေတိုင်းနေတိုင်းသိတဲ့နေလောဘဒေါသမောဟမာနစတဲ့ကိလေသာတရားတွေကိုပူပန်သွားအောင်ချုပ်ငြိမ်းသွားအောင်ရ
နောင်ရိုက်သွားအောင်ပြီးနိုင်တဲ့ဝရိယတရားကိုမြန်မြန်လေးရအောင်အထုတ်လိုက်ပါသာသင်ရှိနေရှိနေသမမရှင်နဲ့ဒီစိတ်ကြောင်းလာလိုက်ပြီသမမရှင်ကကြောင်းလာလိုက်ပြီလားနားတက်ပြီးပြောရစီတာလေဒီတော့ဒီနေ့လည်းမြတ်စွာဘုရားမိတဲ့ဒီကတာလေးပထမပိုင်းကျမ်းစာလောဘဒေါသမောဟတရားအမြင့်ဖြစ်သွားသာသနာ့နဲ့ပြောတဲ့ဘုံတော်မောအောင်လို့ပြောတာပေါ့ပြိဿရေလောဘဟာပူဇနာကြီးပါဘုရားသူများကမေးကြတယ်ပါဘုရားဒေါသပူတယ်ဆိုတော့လောဘနောက်ကပါလာတဲ့ဒေါသကတော့ကြီးတယ်မကြီးပါဘုရားနေ့စဉ်နေ့စဉ်ဘဝမှာပညာရေးနဲ့ပတ်သက်တဲ့လောဘကြီးသာသမီတွေအတွက်ပူနောင်ရတဲ့အပူကိုယ်တိုင်မသိဘူးလားပြိဿမကြက်တယ်လားသူ့ဟာနဲ့သူမကြက်လားအောင်လေကလေးအောင်ပါဒါနဲ့လို့သုသာသမီးပေါ်မှာပညာရေးလောဘနဲ့ထားလိုက်တော့ကျက်သေးလို့မတော်သေးဘူးလားပြင်မလို့ဒီနေ့အောင်လို့ဘုံမပန်သေးဘူးသာချင်းပြိဿရေလောဘနဲ့ထားလိုက်ဘူးလောင်းနေဘူးလားလောဘရေများလာတဲ့အခါကျတော့လူရင်းနာမရတဲ့အခါမရမှဆိုရင်တော့လည်းဒါကြတာနောက်ကဒေါသတဲ့ခေါ်ကြရလို့သလားဟုတ်ပါဘူးခေါ်တယ်မပန်းနေဘူးသာသနာလောဘနဲ့ဒေါသတွေတောင်းကြပြီးတော့ပြိဿကြီးပြောရမှန်မသိမပြောရမှန်မသိဆူရမှန်မသိမဆူရမှန်မသိနဲ့လုတ်တဲ့တာမောဟရယ်ပါမလာဘူးပါပါဘုရားအမှန်အမှန်အကောင်းဆုံးမခွင့်ချနိုင်တော့ဘူးအချိန်ခါလေးမစဉ်းစားနိုင်တော့ဘူးပုံပုံလေးမခွင့်နိုင်တော့ဘူးမောဟရယ်မပါတော့ပါပါဘုရားဆန်းဆန်းလားဘုရားသာသမီတွေရောကြည့်ကြည့်ကြည့်သူတို့သားမျိုးအချင်းအချောင်းအငယ်ဆောင်ဘောအင်းကြီးဟောဘောသင်္ဘောသာကောင်းလာတဲ့ဇေယျတို့တို့ဒီလိုမျိုးအားလုံးကိုပြုတ်ပြုတ်ပြုတ်ပြန်ပြေတဲ့အားလုံးရောမရှိဘူးလားပါပါဘုရားသူများသာသမီအင်းကြီးများဖြစ်တော့ငါသာသမီအင်းကြီးများဖြစ်အောင်မှချောင်းဟောမနာမပါဘူးပါပါဘုရားသူများသာသမီဆရာအောင်ဖြစ်တော့ငါသာသမီလေးပါလိမ့်ရှင်ထုတ်ရှင်တာလည်းမဖြစ်လို့ထုတ်ရှင်တာရန်ဖြစ်တဲ့ပွင့်တွေမများရဲ့ဘူး။ဟောတရားနဲ့တရားအပေါ်မှာဘာသမီးအပေါ်မှာဇနီးနဲ့ရှင်ဘုံရဲ့ဇာမဖြစ်ခြင်းရဲ့သံသရေလောဘရေကြောင့်မဖြစ်ခဲ့တဲ့အတွက်ဒေါသတွေဖြစ်ခဲ့ပေါင်းနဲ့ညာခဲ့ကြပါပြီ။မောဟတွေဖြစ်ခဲ့ပေါင်းနဲ့ညာခဲ့ကြပါပြီ။မာနတွေတန်းစီလို့ဝင်ခဲ့ပါပြီ။ကိလေသာတွေကကုန်ပြောနေတယ်ညာကိုလည်းနေဒီတော့ပြောချင်တာကလေတိုင်းလေးတင်ပေါ်မှာကြုံရတဲ့လောဘဒေါသမောဟမာနအကျဉ်းလာဒီကိလေသာကြီးဒုပရိဒေကိုပူဇနာပြီးပါဘုရားပူမနာမသိဘူးပါဘုရားသိတယ်နော်ဒီလောဘကြီးလည်းမပြောသေးဘူးပါဘုရားဘယ်နည်းဘုံသူ့ဆိုင်ဘုံနဲ့ငါ့ဆိုင်ဘုံနဲ့တော့ငါ့ဘက်ကဒီလိုခါလိမ့်မယ်ဒီရမအလျောင်းဟမ်ဂျုံမမလည်းမဆုံးတော့မှနော်ပရိုမိုးရှင်းနဲ့မှာငါပိုင်ဒုက္ခပြိတဲ့ယုံမမဟုတ်လားဟုတ်ပါပါဘုရားမလေးဘုန်းကြီးအောင်လေးနဲ့ဘုန်းကြီးမဟုတ်လားဘုရားလည်းတော်ပြီးသွားတယ်မှမတော်ရင်မလို့ရဖို့ကတော့ဘာသာဒုက္ခစိတ်မထားတဲ့ဘုန်းကြီးမရှိဘူးဖြစ်မှာပင်ပြိတဲ့လောဘရဲ့အကူကသူများကိုမေးပြန်မလို့ရှုပ်ကိုယ်နဲ့မရဘူးဟုတ်ပါဘုရားခဏလေးကနေတယ်မရှိဘူးမရှိဒီတိုင်းနေတာလည်းရောအာလောကဒုရဂရမမောင်တော်လေးကိုရှင်တော်မြတ်ဖျားမိန်ကြလိုက်တဲ့ပထမပဒံကြီးဣဇေဝကိစ္စံအတ္တံနဲ့မိန်းတော်ကိုသိတတ်နေတဲ့အဲဒီလောဘဒေါသမောဟမာနစတဲ့ကိလေသာတရားတွေကိုသူပူဇော်တော့ပူစီသူတဲ့ပူရဲသူတဲ့လောင်းနိုင်စေတဲ့တရားကမျိုးပတ်အောင်လုပ်ထားတယ်အဲဒီလောဘဒေါသမောဟမာနအညွန့်ချိုးသွားလို့ငြင်းသွားလို့ဟုတ်လားဒီလောဘဒေါသမောဟမာနဖြစ်တာကိုသင်္ခါရဖြစ်ပြီဆိုတဲ့ကကိုယ်ကအလောဘလို့ခေါ်တဲ့မလိုခြင်းစိတ်နဲ့လိုခြင်းစိတ်ဒေါသဆိုတဲ့လိုခြင်းစိတ်နဲ့အလောဘဆိုတဲ့မလိုခြင်းစိတ်ဒီစိတ်များနေတယ်လိုခြင်းစိတ်ကြီးကုသလာအေးပါဘုရားအဲ့ဒီလိုခြင်းစိတ်တွေနဲ့ရှာခဲ့တဲ့ပိုင်ဆိုင်တဲ့ပစ္စည်းတွေတစ်ခုဥပမာပေါ့ဗျာကိုချင်းကြီးသာလဲရှာလာရှာတော့ကဘုံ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 ဒေါသနဲ့ရှာလာတယ်ကိုယ်ဆရာနဲ့အဲ့ဒီလောဘနဲ့ဆရာကိုပိုင်ခံရတယ်ကိုကြည်ယိုလေးစားတဲ့နေရာကိုလူကျင်လုံးတဲ့နေရာလေးကိုတက်နိုင်တဲ့၅တောင်တတိယဆက်ပြီးဆူလိုက်နိုင်တယ်ခင်ဗျာပူဇော်ပါပါပြောတော့မပြောပါဘူးအဲ့ဒီကုသိုလ်ရှင်ဆရာတော်ကမရမှဆိုလို့ပူပေးရတဲ့လောဘဆရာပြီးတော့လေးပိုင်ခံလို့ဒီနေ့ပြန်ဆွတ်နိုင်တဲ့ဒီနေ့
တပေါင်းဖို့တထောင်ဖို့အစားတထောင်တထောင်တတိစသည်ရှင်နိုင်တဲ့နေ့လေးဟာပြီးသလားကိုယ်ပါပါဘုရားအဲ့ဒါလေအဲ့တော့ရာယူပန်ဆိုင်ခြင်းနဲ့စိတ်နဲ့စွန့်လွတ်ပြီးခြင်းနဲ့စိတ်ကြီးဒီစိတ်ဟာပြီးတယ်ပြီးခြင်းနဲ့စိတ်စွန့်လွတ်တဲ့စိတ်ဟာအေးရရှိတယ်ဘုရားဟုတ်လားအဲ့တော့ဒီစီလေကမိမိကိုပူလောသောစိတ်သတ်နေတဲ့လောဘတရားတွေကိုကိုယ်ဟန်ကြုံလို့နေပါလေ။ဒီဘုရားဘာသာဝင်သူတော်ရှင်တွေဖြစ်တဲ့အမယောင်မိမိစွန့်နေတဲ့ဌာနကောင်းမှုလေးတခုကိုတရားတစ်ထောင်တစ်သောင်းတစ်သိသတိဖြင့်လူနိုင်ခဲ့တဲ့နေခြင်းမှာမိမိကိုယ်တိုင်ကြုံခဲ့ရတာတွေရှင်းလို့ရတာတွေအလောဘရဲ့အရာသာလေးနဲ့ကိုယ်တိုင်ရှင်းဥပါလေ။မရှင်းဘူး။ဟုတ်ပါပါဗျာ။သာသနာ့ရှင်ကြီးအလောဘကိလေသာပူလာသိရင်ကျတော့ကအလောဘဘက်ကိုအာသနာများလားလောဘဘက်ကိုအာသနာများ။ဒီအာသနာကတော့ဒုက္ခပဲ။ဒုက္ခတွေကလည်းရှာရရှာရင်းနဲ့မှအလောဘဘက်ကိုအာသနာတွေကတစ်ချိန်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 မှပေါ်လာ။အဲ့ဒါမြတ်စွာဘုရားကအဲ့ဒီအလောဘဘလို့ခြင်းနဲ့စိတ်အဒေါသသူများပေါ်မှာမပြင်းမာတဲ့စိတ်အဘောအမှန်မှားကိုခွဲခြားနိုင်တဲ့စိတ်နာတိမာနမာနကျင်းတဲ့စိတ်တွေရှိဖို့ရာဆိုရင်နဲ့ဒီတိုင်းတော့မရဘူး။ဘာနဲ့ပြည့်စုံရလဲ။လုံးလားအဲ့ဒါလေးကိုပြောချင်တာ။ဘာနဲ့လဲ။လုံးလားဝရိယအဲ့ဒီလုံးလားဝရိယကြတော့ဘယ်နိုင်လဲ။သာမန်လုံးလားဝရိယမဟုတ်ဘူး။သို့တော့ကျန်တော်ကြီးတွေပြီးခဲ့တဲ့အနောက်ကိုယ်နှလုံးသားမှာကိနေတဲ့ကိလေသာမှသဘုံရံလေးကိုပူလောင်စေတဲ့လောင်ရိုက်စေတဲ့ဝရိယတရားဟောသူပူတယ်လားမလို့သူကျပူသွားအောင်အဲ့ဒီအပူကိုဘာနဲ့ကျင်းမလဲဆိုတဲ့ဝရိယတရားကတော့ပူလို့ရင်အပူနဲ့ပြန်တက်ရင်တက်ရင်အေးနဲ့ပြန်တက်ရင်တက်သူ့ဘယ်လိုပူနဲ့တက်မလဲဟောဘုရားပြေးနေတယ်မြန်မာလူတွေပြောမှဆိုတာကျတော့ဟောင်းနဲ့ဆောင်းဝင်သွားတယ်ဒါတရားဒီနေ့မှအစ်စ်အသာဟုတ်လားနံပါတ်၁ပုပ္ပန္နနာပပကနာပါဏယဝါယမောပါဠိလိုပြောမြန်မာလူတွေကိုယ်တဏ္ဏမှာဖြစ်ဖြစ်ဘူးတဲ့အကုသိုလ်တွေရောမရှိခဲ့ဘူးဟောတိရေသောလကောင်မတိရေသောလကောင်မိုင်မေရေသောလကောင်တူဝေရေသောလကောင်တတိလေးရေသောလကောင်ဖြစ်တော့လားမိမိရဲ့ကာယကံမှာလည်းအာဟုသောတွေပြုခဲ့ပေါ်တာရှိနေမယ်။ဝစီကံမှာလည်းအာဟုသောစကားတွေပြောခဲ့ပေါ်တာရှိနေတယ်။မနောကစိတ်ထဲမှာလည်းမကောင်းတဲ့အာဟုသောအတွေ့အကြံလေးဝေးခဲ့ပေါ်တာရှိနေတယ်။မရှိဘူးလား။ဘုရားရှင်ပဲရှိမှာပေါ့။မရင်ပြက်သေးသမျှပြိတ္တရရှိမှာပဲ။ဘုရားရှင်ကအန္တဘုရားရှင်မကံကံဘုရားရှင်ကမှဆုံးအောင်ရှိပြီးတော့ကလျာဏဘုရားရှင်ကျမ်းမှာဒါကကျွန်းသွားတာရှိတယ်နေသွားတာကကုန်နေတာမကုန်နေတာခဲ့နေမှာပြောနေတာကိုယ်တဏ္ဏမှာတစ်ချိန်လုံးကဖြစ်ခဲ့တဲ့အာဟုသောတရားတွေရှိခဲ့တယ်ဆိုရင်လည်းအဲ့ဒီအာဟုသောတရားတွေငါတဏ္ဏမှာလောက်ပြီးတော့မှမဖြစ်ရတော့ဘူးလို့ရေရေကြီးဆုံးပြတဲ့ဝရိယတရားရေရေကြီးရှောင်ကျဉ်နိုင်တဲ့ဝရိယတရားရှိရမယ်ဒါကဖြစ်ပြီးတဲ့အာဟုသောဟောနောက်တစ်ခုကမဖြစ်သေးတဲ့အာဟုသောတရားကိုလေဟာဒီအာဟုသောအဖြစ်ကိုမသိဘူးဒီကိုနောက်ဘယ်တော့မှမဖြစ်မခံတော့ဘူးဆိုပြီးတော့မဖြစ်သေးတဲ့အာဟုသောကိုလေကိုယ်ကံကံဝစီကံမနှောတော့နောက်ဘယ်တော့မှမရှိရဘူးဆိုပြီးတော့ပြတ်ပြတ်သားသားရှောင်ကျင်နိုင်တဲ့ဝိရိယတရားရှိရမယ်အဲ့ဒါဒီကနေလောဘဒေါသဘောဟမာနကိုတင်းတင်းတင်းပြီးတော့ဖြတ်ကျက်ဖြတ်သွားစေတဲ့သာမတ္တံလုံးကဝိရိယကိုခေါ်တယ်တက္ကသာသံပြန်ချုပ်နေစဉ်နေတိုင်းတောင်းတနေတဲ့လောဘဒေါသမောဟမာနစရိတ်ကိလေသာတရားတွေရှိကဖြစ်ခဲ့တယ်ဆိုရင်နောက်မဖြစ်အောင်ပြိတ္တရင်ငါစိတ်ကငါကာယနဲ့ဝစီကံကိုရအောင်ထိမယ်ဆိုရက်ပြတ်သားရဲ့ဝရိယတရားတိသို့တရားနာပြိတ္တအတွက်အကောင်းဆုံးအချိန်ပါပဲသိတယ်အကောင်းဆုံးအချိန်ပါဗျာအဝိဇ္ဇာကြံလို့လားဘုရားကျမရဲ့ကောင်းနေတယ်တတိကောင်းနေတယ်ရှောင်းနေတယ်ကျင်းလာတယ်လိုက်နေတယ်နိုင်တယ်ဆိုရင်ဒီအချင်းကြီးအကောင်းဆုံးမဟုတ်ဘူးဘုရားကစောင့်ကြံလို့လားဘုရားကြီးတော်ကပြေးကြံလို့လားဘုရားဘုဒ္ဓတရားနာပြည့်စုံတယ်တတိမကောင်းဘူးဘုရားကျမရဲ့မကောင်းဘူးဘုရားရှောင်းကြံနေရဘူးဘုရားဒီအကောင်းဆုံးအချင်းကြီးပြည့်ခြင်းဘုရား
ဒီချိန်မှာအခုသက်ရှင်နေခွင့်ရတဲ့ပြစ္ဆုတ်ပံတည်တဲ့အချိန်ကြီးကောင်းဆုံးချိန်ပြိတဲ့လေဒေးကြည့်လိုက်တော့တရားနဲ့တရားအကောင်းဆုံးချိန်ပဲချိန်နေတယ်လို့အခုဘာတရားမှမဟုတ်ဘဲနဲ့စာစာကိုရေးလို့ကကောင်းတဲ့ချိန်ပြီးကိုယ့်အကောင်းဆုံးချိန်ထောက်မလာနိုင်ဘူးလားဒီချိန်တော့ပြောကိုယ်ကြောင့်တူနာပြောရောလူကြီးနဲ့ကျွန်တော်ဤဆောင်သွားတဲ့အချိန်ကအကောင်းဆုံးချိန်ပါ။ကျန်သေးတာကိုကြိုက်တာလေးကိုနွားနေတော့တတိယတော့အုံရဲ့ချိန်ကဝါဒနာမပါဘူး။ဟိုကျက်စင်ဟောနာမနေရောက်တိုင်းကအကောင်းဆုံးချိန်။ပြောရရင်ပြောမယ်။တတိယကြည့်လိုက်တတိယတော့ဝေးရပြီးရောအပြောဆုံးလေးနဲ့ကမင်္ဂလာဆောင်တဲ့အချိန်ကအကောင်းဆုံးချိန်ပါ။ပြောရင်ပြောပါမယ်။ကိုအချိန်ကိုမေးကြည့်လိုက်ရင်ပြည့်တယ်ဒီအချိန်ပါမယ်ခင်ဗျာ။ဘာသာလို့အကောင်းဆုံးချိန်ဒီပဲချင်းသူပြီးတာအနာထားလိုက်မနာလေးကမတွေးနဲ့ပြစ္ဆုတ်ပံတင်းတဲ့အခုအချိန်ကျမ်းမာရေးကောင်းကောင်းတတိကောင်းကောင်းရှောင်ရမယ့်တရားရှောင်နေလေဆောင်ရမယ့်တရားဆောင်နေလေဆိုတဲ့အချိန်လေးဒီပဲချင်းဟင်အကောင်းဆုံးချိန်ဒါကြောင့်လောဘဒေါသမောဟမာနတရားတွေဖြစ်ခဲ့ဘူးလေဆိုရင်လောဖြစ်အောင်ပင်နေမယ်အဲ့ဒီအချိန်လေးချိန်ပေးရမှလည်းအခုတထိုင်ကနေစပြီးတော့ပြန်မှဖြစ်ပါလေမဖြစ်သေးဘူးဆိုရင်လည်းတော့နောင်ပင်တော့မှမဖြစ်တော့ဘူးမဖြစ်စရာဘူးရင်တော့ကိုယ်ခိုင်းရောဝစီကမတော့ကမှငါပြည့်ပြည့်သာသာနဲ့ရှောင်ရင်လေဆိုတဲ့ဝရိယတရားကိုအခုအားထုတ်ရင်ပြည့်တဲ့အကောင်းဆုံးအချိန်ပါပဲဒါကအခုကုသိုလ်ပိုင်းနဲ့ဒီတိုင်းမဖြစ်သေးတဲ့ကုသိုလ်တရားရဲ့ငါရဲ့ခိုင်းရောဝစီကမတော့ကမှငါဖြစ်အောင်ကြိုးစားမယ်မပြုတ်ပြည့်သေးတဲ့ဌာနကလာရအောင်ပြုမယ်မပြည့်ရည်သေးမကျင်လုံးသေးတဲ့သီလတွေနာရအောင်ကျင့်သုံးမယ်။ဘပွားများရသေးတဲ့ဘာဝနာတရားတွေငါရအောင်ပွားများမယ်လို့ပရိသတ်ရဲ့မဖြစ်သေးတဲ့ကုသိုလ်ကိုဖြစ်အောင်ကြိုးစားလိုက်ရင်ဆွေနေတယ်ဒီအခြေအနေအကောင်းဆုံးလေ။ဒီနည်းမျိုးကိုရည်ချီဟုတ်တယ်မလား။ပရိသတ်ရဲ့ကုသိုလ်နဲ့သံတော်နဲ့ကျိုးလို့ရတယ်ဘယ်တော့ပြောမရဘူးဘယ်နဲ့စက္ကန့်နဲ့မိနစ်တိုင်းတွင်မိနစ်အနည်းနဲ့၄စက္ကန့်နဲ့ပုံပုံကိုဖြစ်ခဲ့တယ်မလီအကုသိုလ်ရဲ့အလောင်းများနဲ့ဖြစ်ပြီးတဲ့မှာတတိယတစ်ချက်ကိုအရင်မွေးပြီးတော့အခုဒီအကောင်းဆုံးချင်းအကောင်းဆုံးချင်းကွက်ကိုပြောပြောပြီးတော့ဒါနတစ်ချက်မှာအလူရည်ချက်လက်နဲ့ကွာမကွာလူရည်တော့မှအလူကမဖြစ်ရင်မင်းမရဘူးတိလာအရာဘူးလားဘာဝနာအချိန်တိုင်းဒီကနေ့အချိန်တိုင်းဘာဝနာနဲ့နေနေတဲ့အချိန်အကောင်းဆုံးချိန်ပဲဒါကြောင့်ဘိမိရဲ့ကာလမှာမဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်အောင်ကြိုးစားမယ်ဆိုရင်လည်းအဲ့ဒါသမ္ပတ္တံလုံးဝဝိညာဉ်တရားပါပဲဖြစ်ပြီးတဲ့ကုသိုလ်တွေရောရှိလို့လားဟုတ်ကဲ့ပါသွမ်းတရားသွမ်းမကျောင်းတရားကျောင်းမညာတရားညာမတရားတရားတော့အလိုရှင်ကြောင့်များစွာနဲ့ပဲပါလိမ့်မယ်ကုသိုလ်လေးတွေမရနိုင်ဘူးလားရာသီရင်ပြိတော့ကျောင်းလေးလို့ရပါမလားမရပါဘူးကုသိုလ်ဆိုတာကျောင်းလေးလို့ရတယ်မရပါဘူးပြိဆိုတဲ့ကရှိတယ်ရှိပါပါဘူးဒီဒါကြောင့်ဟိုအရိယာတည်းပင်မရောက်တဲ့ကာလကတည်းကကုသိုလ်ဆိုတာကျောင်းလေးလို့ရတယ်ဉာဏ်မဟုတ်ဘူးဒါကြောင့်ဘိဗိဉာဏ်ရုံနဲ့ကုသိုလ်လေးကိုလည်းပြန်အောင်နေပြီးတော့တွေ့ရင်ဘောလာပြီးဒီကုသိုလ်တွေရလာပြီးအဲ့ဒီကုသိုလ်ပေါ်မှာနောက်တဲ့ဒီကုသိုလ်လေးပေါင်းလိုက်အောင်မယ်လို့ရာသီရဲ့ကုသိုလ်တရားတွေပေါ်မှာနေတိုင်းနေတိုင်းပီတိကြီးပွားပြီးတော့နောက်ထပ်တိုးပွားအောင်ကြိုးစားနေတဲ့ဝိညာဉ်တရားကိုရှင်းရပါမယ်။ဒီတော့အနည်းချက်ကဘယ်နှချက်ဟုတ်လား။ဒီလိုလက်ရောချီရောဉာဏ်လုံးရဲ့သံသွေးပြီးဟောနေတရားအစ်စ်ကလေးကတောင်းသူ့နားမယ်မလို့သူတော့မင်းကြီးနားတော့ဘယ်နှချက်လဲ။ရှင်များဟောတာကတော့မသိရဘူး။ဟုတ်လား။ပြန်လိုက်ပြန်မှတ်မယ်။ဖြစ်ပြီးတဲ့အာဟုဇောတရားတွေနောက်တဲ့ပုဂ္ဂိုလ်များမှာမဖြစ်အောင်ကြိုးစားအားထုတ်တဲ့ဝိရိယတရားမဖြစ်သေးတဲ့အာဟုဇောတရားတွေပြင်သောအခါမှာမဖြစ်အောင်ကြိုးစားမဲ့အာဟုဝိရိယတရားမဖြစ်သေးတဲ့ကုသိုလ်တရားတွေမိမိသဏ္ဍာန်မှာတိုးဝအောင်ကြိုးစားတဲ့ဝိရိယတရားဖြစ်ပြီးတဲ့ကုသိုလ်တရားတွေကြောင့်ရင်းမနေဘဲနဲ့တိုးတဲ့တိုးပွားတဲ့ပွားအောင်ကြိုးစားရမယ့်ဝိရိယတရားဒီဟိုသဏ္ဍာန်မှာကြီးနေတဲ့လောဘဒေါသမောဟမာနစားတဲ့ကိလေသာတရားတွေကိုငြိမ်းစေပါလေ။အင်းနိုင်လား။ငြိမ်းပါပါ။အဲကြောင့်ပိသေဝကိစ္စအာရပံပိသေဝဒီနေ့ပဲတဲ့ပြိဿရဲ့ဒီနေ့ပဲ။ငြိမ်းပါပါ။ဒ
ဒီနေ့ပဲနောက်တော့ဆုံးလိုက်ဧဇေဝဒီအချိန်လေးပဲဒီအချိန်လေးရံသာရေကောင်းတော်တိကောင်းကောင်းနဲ့အသက်ရှင်ခွင့်ရတယ်ဟောဒီအချိန်လေးပါပဲအာတပံအာတပံကိလေသာမံသဘောယံဒီကိုပူပန်စေတဲ့ရည်စီဓာတ်တဲ့ဝရိယတရားကိုကိတံကာတပံကောင်းစွာမပြေကြိုးစား၍အထောက်အပံ့ပါ၏အလုံးရမလဲအတုကဒေရှင်နဲ့အကောင်းဆုံးချင်းပြီးချင်းနဲ့ဒါလို့အကောင်းဆုံးချင်းနောက်တစ်ပိုက်ကြာဘယ်ကနာဆိုတာပြန်လိုက်သိကြတယ်ဟုတ်ကဲ့ဒါကလည်းမနက်ဖန်ဆိုတာဝေးလေးနဲ့နောက်တစ်နာရီဆိုတာသိကြတယ်သိတယ်မသိကြတဲ့အချိန်ကိုကျုပ်တို့ကအသေးချာဆွဲနေတာမရင်မရဆွဲနေတယ်ဟုတ်မနဗံပြရမယ်ဆိုလို့လည်းဘယ်သူမှမသိသဒ္ဓါခါမပြရမယ်ဆိုလည်းဘယ်သူမှမသိနောက်တဏှာယုံနာယုံပြရမယ်ဆိုလည်းဘယ်သူမှမသိမသိရင်မသိညာတော်လည်းပြရတယ်စီမံကလေးတွေကတော့ဆွဲထားလိုက်တာမဆွဲထားဘူးကျန်တဲ့ project တွေဆွဲရတယ်ပေါ့နောက်တစ်နေ့ဆိုရင်ဘာလို့မှနောက်တစ်နေ့ဆိုရင်ဘာလို့မှစားဒါတော့မသိကြသေးဘူးမသိကြတဲ့အချိန်ကအသေးချာပြန်ဆွဲတယ်ပြရတာတကွတော့ဘာပဲချင်းစီမံမသိဘူးနိုင်တဲ့ကိစ္စကတည်ပွားနေတယ်။ဘလက်ကမပြောရင်နောက်တနာရီနာရီတော့ငါတို့သိကြတာမဟုတ်ဘူးဆိုရင်ပြိတဲ့။ဒါနောက်ဘုရားကပြောသလိုလူနိုင်လာရင်းကိုဘုရားတော့ပဲသူရင်လူကိုအိမ်မှာသီလာလေးရတော့အမြဲတမ်းလုံနေဖို့မလိုဘူး။ဘာဝနာတရားလေးတော့အမြဲတမ်းပွားနေဖို့မလိုဘူး။လူရင်းပြိတဲ့အဲ့ဒါပဲ။ဒီထဲမှာသိနေတဲ့သုံးသပ်ပြီးတဲ့လူချိန်လာတဲ့ပုဂ္ဂိုလ်ရှိတာ။ဘုရား။ဒီလိုဒီတော့နာဒီလက်ပါမှာနာမည်ပြောလို့ရပါဘူးဘုရားဆိုတော့ကျုပ်တို့အားလုံးကြည့်လိုက်ရင်မိတိကြီးနေကြတာများလားပတိနဲ့နေတာများလားမိတိကြီးနဲ့ရှင်လေးကုန်နေတယ်သင်မင်းအားဖြင့်ယောဂမျိုးစုံလက်နက်မျိုးစုံကလည်းပေါ်လိုက်တာအပေါ်လားပေါ်လိုက်တဲ့လက်နက်ပြိတ္တိ90ခါမှယောဂဆိုဘုရားဟောခဲ့တယ်ပြောတာလည်းအခုပြန်တွေ့တယ်နောက်ပါမှာအလားဘုရားရဲ့နောက်တရားရှိတယ်ဟုတ်ကဲ့ဘုရားနတ်တဲ့ကောင်90ပါးလောက်တရား90ပါးလောက်ဖြစ်နေပြိတ္တရောရတဲ့ကောင်းတာလားမှန်ပါဘူးအချိန်ကြီးခေါ်နေတာခေါ်နေတာသူတို့ခေါ်နေဘူးလားဟုတ်နောက်တော့တုတ်ပွေးတော့မှာဒီတို့ငယ်ငယ်တုတ်ပွေးတယ်အခုတုတ်ပွေးသေးတယ်မှန်ပါဘူးခေတ်ကမြန်မာမှာတိုးတက်နေတာကျန်တာတော့မဖြစ်ဘူးတုတ်ပွေးတော့ဖြစ်နေသွားပြီသူများတွေဝတ်လာရှိနေပေါ်ပြန်ရောက်တာဟုတ်ကဲ့ဟိုဒီကတုတ်ပွေးတယ်ခင်ဗျာဟင်လာအောင်ဆက်အဲ့ကြောင့်ပြိတ္တရဲ့ယောဂမျိုးစုံလက်နက်မျိုးစုံနဲ့တွေ့တဲ့ယောဂမျိုးစုံပိုင်ဆိုင်ထားတဲ့ရှင်ရှင်မင်းနဲ့ဘယ်တော့မှနာပါမင်းလို့ချီးဆိုတာလည်းမရှိပါဘူး။အာရီပြေပါမယ်အခုမခေါ်ပါသေးနဲ့ဟုတ်လို့ပြောလို့လည်းမရပါဘူးတဲ့။ဒါကြောင့်တို့တရားနာပရိသတ်တွေမိမိရဲ့တဏှာမှာခုလောင်းနေတဲ့လောဘတရားကိုအာလောဘနဲ့အစတို့နဲ့အောင်မိမိရဲ့တဏှာမှာကောင်းကြနေတဲ့ဒေါသတရားတို့ကိုအာဒေါသနဲ့တရားတို့နဲ့အောင်မောဟတရားကိုအမောဟနဲ့အစာတို့နဲ့အောင်မာနတရားကိုနာအိမာနမာနကိနေသိနေအစာတို့နဲ့အောင်ဝရိယတရားလေးတော့ပိုင်သင့်ပါပြီအရေးအဝေးကြီးကိုရှားပြန်လို့သလားမှန်ပါဗျာအသက်ရှင်ဝင်ရပတိလေကောင်းတဲ့အချိန်လေးကလုံးဝမရဘူးမှန်ပါဗျာအဲ့လိုမျိုးလက္ခဏာမကန္နာသင်္ခါကြီးလားပြိဿရဲ့အခုလူတယောက်ပြောပေါ်မှာရှားနေပြီဆိုပါဆိုသောတာဝိညာဉ်တစ်ခုကိုယ်နေတတိယရတိချက်မရတဲ့သူသိနေလားရှင်အမြင်အားဖြင့်တော့အသက်သိနေကြောလို့ရမှာအသက်တော့ရှင်နေအသက်ရှင်နေပြီမင်းတို့အဲ့ဒီဘုက္ခုအခုပြောတဲ့ဝရိယဉာဏ်နဲ့သိနေနေရအောင်အသက်တော့မဖြစ်နေဝရိယဉာဏ်နဲ့မဆိုင်နေဘူးရှောင်ရမယ်တရားနဲ့မရှောင်နိုင်တော့ဘူးဒါမရှောင်နိုင်ဘူးလို့ဆောင်ရမယ်တရားကိုဆောင်နိုင်ပြီ။ဒီဆောင်နိုင်တဲ့အသက်ရှင်သာပြည်လမ်းပြီးတော့ရှင်နေတယ်ဒါကြောင့်အသက်ရှင်ဝင်ရတယ်ဆိုတော့ပြိဿနဲ့ပြည်ရဲ့အချိန်ကမှမပြောနိုင်တော့ဒိုင်းနဲ့လဲသွားပြီးကြွားတော့ငါမင်းကြီးအခုနဲ့တော့တတိယတစ်ချက်မရတစ်ချက်လေးချက်နဲ့ရောကမှရရင်ငါဘယ်နဲ့လုံးမလဲလို့ရှင်နေကြည့်လိုက်အသက်ရှင်သာပြည်တော့မပြောဘူးရှင်နေတို့တော့ပြိဿယကျမရေမကောင်းတတိမကောင်းနေတဲ့အသက်ရှင်နေရရင်မသိသေးဘူးမဲ့ပါတဲ့သူစိနာတဲ့သူတွေဒါကြောင့်
အကောင်းဆုံးအခြေခံကျမ်းမာရေးလည်းကောင်းသတိလည်းကောင်းဘုရားတရားတော်ကအတော်ကြားလိုက်တဲ့ရင်နဲ့သိဒါကကုသိုလ်ဒါကအကုသိုလ်လို့သိဒါကလည်းတွေ့ကြည့်နေကြည့်နိုင်တဲ့အဖြစ်ဟောပြစ်ဆုံးပန်တဲ့အသက်ဆုံးဝင်ရတဲ့အချိန်လေးဒီအားချင်းနေပါဘုရားကောင်းဆုံးခြင်းဒီဒါကိုဘာကြောင့်ဒီကောင်ဟောနေတာလဲဒီတရားကိုပြင်လိုက်ဘယ်သူဟောတာသစ္စာဘုရားဟောတယ်ဘယ်သူကိုဟောနေလို့ချင်းရှင်တော်မြတ်ရှင်အရှင်အာနန္ဒာကိုဟောခဲ့တယ်။သို့တော်ပေမဲ့ဟိုဥပိ္ပန္နန္ဒပါဠိတော်မှာလည်းဒီသုတ်တန်ရှိတယ်ဒီကာရရှိတယ်။အဲတော့ဗတ္တဂရတသုတ်မှာလည်းရှိတယ်။သို့တော်ဒီသက်တော်မှာရှင်ရှင်တော်မြတ်ရှင်အရှင်အာနန္ဒာကိုဟောခဲ့တယ်။ဘာလို့ကြောင်းပြုပြီးဟောခဲ့တာလဲဆိုရင်သောသောကသက်အိမ်မှာပြောထားတဲ့အတိုင်းမာဒနာဝါမိသလို့ခေါ်တယ်မာဒနာအမိယံကုန်နေပြီ။သမဏေလေးဆိုရင်ဗာရဏတိမှာနေရင်သမဏေဗာရဏတိမှာနေရင်မဲ့လို့ဘုခေတော်ဘုရားဟိုမှာဒီရောက်မယ်ဟိုမှာဘုရားဝဲကြီးတယ်ဟိုမှာတော့ရောက်ဒီမှာဘုရားဝဲကြီးဒီမှာဆေးတော်ကြောင်းတဲ့လူတွေလို့ပေါ့ဘုရားဝဲကြီးမှာဈေးတယ်မတွေ့ဘူးလားသူတို့ပြောမိကြီးဘုရားဝဲဘုရားဝဲကဘယ်ရက်ဘယ်ရက်ဆိုသူတို့လည်းအထောက်ကြီးသူကဘာဖြစ်လဲဈေးနဲ့ရောင်းတာဒီကုံမကုံမချင်းနဲ့ရောင်းအဲ့ဒီလိုပဲလေသူတို့ခေတ္တသောဒီမှာလက်ခတ်ကွဲတယ်ခွန်ရကျင်းပါခွန်ရကျင်းတော့မဲ့လက်ခတ်ဝဲတယ်မာနနာဝါနိကကုံနေပြီသူတပည့်လေးလားလားလားသူတို့မြို့ကထွက်တဲ့ဟိုအချင်းမြို့သားစုအောင်ပြင်းပြီးတော့ကဲသောဒီမြို့မှာကျင်းပါမယ်လက်ခတ်ပွဲမှာငါတို့တွေစီးသွားရောက်မယ်ငါတို့နိုင်ငံကထွက်တယ်ငါတို့ပြည်နယ်ကထွက်တယ်ဟောဒီဘုပ္ပံမစိုးရီသွားရောက်မယ်လေးလား900နဲ့ကိုအပြစ်တင်ပြီးတော့ပါရဏတိကလည်းသာဝတိကိုထွက်တယ်။ခကြီးတွေတော်တော်မြင်ပြီးတဲ့အခါသာဝတိမျိုးနဲ့မီးမဝင်ကြီးရောက်တော့ဒီကြီးတစ်ခုရှိတယ်။ဒီကြီးတစ်ခုရှိတော့သူကြည့်ပြီးဟာဒီကြီးကတော့ဟာသူ့မနဲ့ကမှပဲကျော်တော့ပဲဖြတ်တော့ပဲဒီရကဒီဘက်ကမှပဲသူအိတ်ကြရအောင်ပြင်းထဲမှာရေလည်းမရှိဘူးပေါ့။အဲ့ရအိတ်ကြောင့်အဲ့ရအိတ်ကြောင့်ကြည့်ပြီးတော့ပြင်းထဲမှာရေမရှိဘူးမနဲ့ကမိုးလည်းမမကူးကြတော့ဘူးဒီဘက်ကမှလေလေနာအဲ့ဒီမှာသာသောက်ပြီးတော့ကြည်ကြဘယ်လိုမှမတင်မှတ်နိုင်တဲ့သဘာဝရဲ့အတိုင်းအဲ့ဒီမှာကြားရလာလိုက်တော့ချက်ချင်းမိုးကြီးမြေကြီးကြားပြီးတော့တောင်ကြားရည်ကိုစီးသွားလိုက်မင်းရတော်ကညာဘုရောကရေမရှိတဲ့ညင်ရေကြီးစီးတန်းပြီးတော့ရေကြီးတဲ့ညကြီးဖြစ်သွားတယ်အဲ့တော့ဒီတိုင်းလေလေသာမိုင်းကကုလို့ရတယ်ညာတော့ပရိညာကကုလိုက်ရင်ရတယ်ရတယ်ပရိညာကကုလိုက်ရင်ရပါပဲပရိဒေရာဒီဥတုဟောကြည့်လိုက်တော့လည်းဘယ်လိုမှမထင်နိုင်ဘူးဗျာဖောက်ပြန်လာတဲ့ရာဒီဥတုကြောင့်မောရီရွာတောင်ကြရင်ဒီအစည်းစင်းလာတော့အဲ့ဒီနေ့ကြီးရေချန်သွားတဲ့အခါဒီဘက်ကမ်းမှာပဲတောင်းတယ်သူတို့ကဒီမှာလေသာငါးရာချက်ဆိုင်နဲ့တောင်းနေတာဟိုကလက်ကပွဲစဉ်ကတော့ဥသိဘုံပေါင်းနဲ့သူ့ဟာကိုကျင်းပနေတာပဲသူတို့ကလည်းဖေပွဲမှုတော့ရမယ်။နတ်ခတ်ပွဲတည်း။ဒါတော့နတ်ခတ်ပွဲကခွန်ရက်ပဲဒီမှာတော့ခွန်ရက်ကဒီရည်ဒီရည်ကုံသွားတယ်။ဒီမကြလို့ဒီကမှာမာရဏပုံနေတဲ့သူ့နေသားကလည်းစောင့်နေတာပြည့်တယ်ပွဲတာပြီးသွားတယ်။ဟိုဘက်ကကုလို့မရသေးဘူး။ပွဲပြီးမှတော့သူကျန်တော့။မကျန်တော့ဒါတော့ပြီးရကျသွားတဲ့အချိန်မှာကုသွားတဲ့အချိန်ကတော့နတ်ခတ်ပွဲတည်းကတော့ဖြစ်သွားပြီ။ပြီးသွားပြီ။ပြီးတော့မာရဏကုန်လေသေသာငါးရက်နဲ့မောင်းပြီးတော့အဲ့ဒီနေရာမှာပဲသွားသေးတယ်ရက်ရက်ပြီးတော့စဉ်းစားတော့ငါးရက်နောက်ကျောင်းဒီဘောပြန်ကြည့်လိုက်တော့လေဝီကြီးမှကြံခဲ့ပြီးငါးဒီမာရဏဒီကိုပြန်တော့မယ်ဆိုရင်ဟောဒီသေသာငါးရက်ရေပုံကြသေးခင်းသေးဒီနဲ့အခါကုန်လိမ့်မယ်သောတိညွန့်ပါမှာလည်းပွဲတော့ပြီးသွားပြီသို့တော်မတတ်နိုင်လာပါတဲ့ကုံနေဒီငါးရာဉာဏ်သားရနဲ့ကုံနေကိုခွင့်မှာပဲမှာဒီဘုဒ္ဓသင်္ကုံးနဲ့ဆက်ပြီးတော့နေတော့မယ်ဒီနေရာမှာပဲစောင့်နေနေဒါကလည်းရောင်းလို့ရှိတော့တာပဲဆိုပြီးတော့ဒီဘဝတွက်တွက်ပြီးတော့ဒိဋ္ဌိနဲ့ပါရဏကုံနေဒီနောက်ကျောင်းပြန်မလဲတော့ဘူးပြည့်မှာပဲလက်စခန်းချလိုက်ပွဲရှိနေတာမရှိတော့ဘူးဒီတော့ဒိဋ္ဌိနဲ့စဉ်းစားကြည့်တော့ကျွတ်တော့တယ်ဘဝတို့အသက်ရှင်ဝင်ရ။ငါပေတော့မဖြစ်မယ်ဆိုတာကြိုးစမ်းနေတာ
်ပါဘုရား။ဘုရားတို့ကကိုယ်နဲ့လက်တွေ့ကျင့်နေကြပါဘူး။အကောင်းမောင်းတာရေနုံးကဆိုရင်လာဖို့နဲ့လူတွေပြောတယ်ဘုံဘုရားရဲ့ဆရာတော်ပြန်လဲသူကျမ်းမာရေးနဲ့သူချုပ်တဲ့ကြရေးနဲ့ပြင်နေပြန်မှန်းရရေးမုတ်စည်းကြီးတော်နဲ့ကျမ်းမာရေးဒီပကောင်းရှာဘူး။ဟုတ်လား။ဒီဆရာတော်နဲ့ကျမ်းမာရေးအသာရေးနဲ့မျိုးမျိုးပြောနေတာ။သူကစိတ်ကိုချီးမွမ်းသွားတယ်။ဘုံတော်ကလည်းအမတင်းနေနဲ့ဆက်ကပ်ပြီးနေတယ်ကိုယ်တော်ဝင်ရင်းကြီးသိရင်အားတော့ကျမရဲ့ရှိကြည့်တယ်ဘာမှဆိုးဆိုးလည်းရှိကြည့်ဖို့ပေါ့ကိုယ်တော်ဝင်ရင်းသိနေရင်ဖြစ်လဲဖြစ်လဲတော့ဒီတော့ရမယ်ပါဘူးဒီတော့လည်းရောက်တော့ပေါက်တော့လည်းဖြစ်ကိုပေါက်ပါတယ်သိနေရင်အဲကြောင့်ဘညာလေးနဲ့သဘာဝဘိသံတည်းကြီးကြောက်ရောက်လာတော့မာဒနာကုန်ပြီအစီအစဉ်ပြတ်သွားတယ်ကျုပ်ရဲ့ယုတ်တရားနာတရားအချိန်တိုင်းမှာဖြစ်တယ်ကျောင်းလေးထောက်ပြနေတယ်မမျော်လင့်နဲ့မပြင်းမဲ့ရုံးကကြီးကတ်လာပြီဆိုတော့ကိုယ့်ရဲ့ရည်ရည်အများကြီးကြော့မှာပါဘုရား။ကျော်တော်ကြီးဒါကကံကောင်းထောက်မှဆိုရင်ကံရင်းကံစားရင်းနဲ့အသက်ပြန်ရှင်ခွင့်ရလာလို့ပြောနေရတာပြိဿရဲ့နှုတ်ဝင်ပြင်ပေါ်တော်မှာရောက်ချင်ရှိအောင်ဘုရား။မရှိအောင်လည်းပြိဿရဲ့ပြိမာမာဒနာကုန်ရင်ညာရင်းရဲ့ကုညာပါရက်ကင်းတဲ့ဒီဘကံမှာအေးအေးကြံကြံနဲ့ထားလိုက်တာမထေမတ္တရာဒီဥဒုတံကြောင့်တောင်ပြရေးစီစဉ်လာတော့ဒီနန်းကကုန်ပြတ်သွားသလိုအာလောကဒုက္ခဓမ္မပေါင်းစုံတော်မူယုတ်တရားတရားကိုဘယ်တော့မှဖန်လို့မင်းလို့ပုဂ္ဂိုလ်ကိုကောင်းနေခြင်းမန္တေဝင်ပြီးတော့စောင့်နေတဲ့ပုဂ္ဂိုလ်တွေရောမရှိဘူးလားအချိန်မရွေးဥမဲပြီးအပြေးလာနိုင်ပြီးဌာနတိတံတိုင်းတတိပါရစ်ကြဥမာမဲ့ခြင်းပေါ်လာကလူကြီးကစောင့်နေအချိန်တည်းနားမဲ့ဘေးအပြေးလာနိုင်ပြီဆိုတာလေးကစဉ်းစားဖို့မကောင်းဘူးဒီကတိကောင်းနေတဲ့ငါမလက်ကံကောင်းခြင်းမှကောင်းမယ်အခုကောင်းနေတဲ့ငါခဏကြာရင်ကောင်းခြင်းမှကောင်းမယ်အချိန်ဆိုနာရင်းနဲ့တွဲတူတူလေးကိုကတ်တွေးနေအကျိုးများတယ်အဲ့တော့ပြိဿရေကိုယ့်အကိုတွေးလိုက်ငါအခုကောင်းနေရင်တော့ကြာကောင်းမှမကောင်းဘူးငါအခုရှိနေတော့ကြာပြီးတော့မလားမသိဘူးဆိုစိတ်ကြီးများဝင်သောသောကလေးလောဘဒေါသမောဟမာနာဘာတရားမှမမှတ်နဲ့ရှင်ကျင်တဲ့စိတ်လေးနဲ့ဘာမှကြောက်မှမကောင်းဘူး။မှန်ပါဗျာ။အင်းကျုပ်မင်းကြီးမှပြောခဲ့တဲ့စကားလေးပြန်ပြောမယ်။အင်းတို့ကိုယ်ကိုများလို့ပြောတာအစ်စ်တွေပြောရှုပ်ရှားကြည့်ရဲ့ကိုယ်စိတ်တွေဆိုးဒေါသတွေဖြစ်အောင်ပြောနေတယ်လို့ဘယ်မှဒေါသပြန်မဖြစ်နဲ့လေ။ तू ကပြီးလား။ကိုမယူရင်ရပါလား။မှန်ပါဗျာ။တို့တော်များများ तू ကပြီးရင် तू ကယူလားမယူလား။မှန်ပါဗျာ။ယူလာတာအဖေးလိုက်ပို့လိုက်မယူဘူး။ကိုယ်ရတဲ့ခေါ်လို့ကတော့မတုတ်သေးတဲ့လူတွေဘယ်လိုစားတည်နေလဲ။အမ်းကြည့်ပြီးသား။အဲ့ကြောင့်မိန်းတယ်လေ။ तू ကပြီးရင်ကိုမယူနဲ့လို့အဲ့တော့တော့ငင်းပြေးတယ်၊ညီးပေးမယ်လို့ဘယ်လိုသေးမလဲဒီဟာလေးတိုင်း။အဲ့ကိုကိုကြည့်ကြည့်ပြီးမကောင်းတာတွေပြောကိုကိုညီမျိုးတို့နဲ့ညစ်ပတ်နေတဲ့လူရှိလို့ရတယ်။မကျင်နဲ့ဘုရားပြန်ဖြစ်နေတယ်။စိတ်ထဲမှာသူ့ကိုခံပြီးတော့ဘလိသူလက်တိမ်မှာငါလည်းဒီမှာသူလက်တိမ်မှာငါလည်းဒီမှာသူလက်တိမ်မှာငါလည်းဒီမှာဟုတ်လား။ဒါကတော့ငါ့ဘာဒီမှာသူအရင်နေပါဦး။အဲ့တော့ဒီလိုညံ့ပြေးသွားမယ်လို့လည်းစေမကောင်းလားအစမဲ့ပြိတ္တရတဲ့သူလည်းဒီမှာလည်းဒီမှာသူလည်းဒီမှာလည်းဒါမဲ့တော့အပိတ်ကျတော့ငါကံကောင်းတော့ငါမပြောဘူးလူကြီးကအဲ့တော့ပဲဒေါသပြေးသွားလိမ့်မယ်ဟုတ်တယ်အဲ့တော့ပြောနေတာကရင်းစင်နေတိုင်းမှာကိုယ့်ရဲ့နာခြင်းတရားကိုအာချိန်မီးလေးမောင်းနေခဏချင်းလေးပြေးသွားနေတယ်ဆိုတဲ့စိတ်ကလေးကခဏခဏဝေးကြည့်ဘာတရားမှမမှတ်နိုင်ဘူးလေအဲ့ဒီစိတ်ကလေးနင်းအောင်လာတော့ဟုတ်နာခြင်းနဲ့ကိုယ့်ကိုယ်ကိုဆောင်းနေသိခြင်းနဲ့ကိုယ့်ကိုယ်ကိုဆောင်းနေတဲ့အခါကျတော့မနုမနာမတည်ဘူးဖြစ်ပြီးတော့ဖြစ်နေတဲ့ဒေါသဒေါသမောဟမာနအင်းတို့ချောပါလေကြောက်ပါလားအခုကဒီတိုင်းနေတဲ့တက်နေတဲ့ကြားတယ်ဘယ်လောက်ကြီးတက်တာဟင်သိရတဲ့ကျင်းလာလက်ကြောင်အဲ့ဒီမှာမာနကိုနေပြီးပြေးလိုက်တာမိုးလီလာတို့နေနေဆုံးတဲ့နေလိုက်တာဒါသမားလေးကြီးလည်းဒီရောက်တော့ဘုရားဈေးတဲ့ကံနဲ့ပြန်တင်နာဝင်လိုက်တင်နာဝင်လိုက်ခေါ်ကတော့ခေါင်းရဲနဲ့အပြီးရောက်မဲ့ကုန်ကိုဒီမှာပွဲမရှိတော့ဘူးလူမတင်တော့ဘူးဆိုနာတဲ့လက်ဒီကြီးသိရောင်းနေတယ်ဒီမိုးလုံးရောင်းနေဆိုနေလိုက်တာဒီနေနေတနေ့မြတ်စွာဘုရားဆောင်းလိုက်ပြရားနာနဲ့ဆောင်းလိုက်ကြွလာတန်ခါကြီးနဲ့ဆောင်းလိုက်ကြွလာတယ်ဘုရားမာဒနာကုန်ကြီးကိုမြင်တော့ပြုံးတော့ဘုရားပြုံးပြီဆိုတဲ့ပြိဿရဲ့အကြောင်းရှိဒီတော့အရှင်အနန္ဒာဆက်တဲ့အရှင်တော်မြတ်ဘုရားဖြစ်ခြင်းရာကြောင့်ပြုံးလာတယ်ဖြစ်ခြင်းသာအနန္ဒာဟူမန်မေလာ900နဲ့ခံပြီးတော့သိအောင်ရဲ့ဘာဒနာကိုယ်ကြီးကိုမင်းတို့မြင်လားမှတ်မှတ်မြင်ပါလေဒီ
ဟောဒီကုံနေသူရောင်းတဲ့ကုံကိုမရောင်းရတဲ့အတွက်ငါမိုးတပဲလုံးဒီမှာပဲနေပြီးတော့ဟောဒီကုံကိုအောင်ရောင်းမယ်ဆိုနေနေတာကသူဟာအချင်းကြီးသိမယ်ပြီးအကြီးညာမယ်ဆိုတာတတိမဆန်တတိမရဆန်ဘူးဒီအစဉ်အနားကြည့်ရှင်းလို့ရတယ်ဘာသာကုံကြီးမှာသိမယ်ပြီးမြင်လားဗျာဒီနေ့ပရိမာဏကုံတွေဟာမကြမ်းမီအချိန်မှာပဲမကြမ်းမီရက်ပိုင်းအတွင်းမှာပဲဒီဘဝမှာသိဆုံးနေတယ်ရှင်တော်မြတ်ဘုရားနဲ့တွေ့တာတန်ဖိုးမရှိဘူးလားကုံတင်တဲ့အချိန်ရှာမပြီးဘူးဘုရားပဲရှိတယ်ဟုတ်လားတိတို့မြတ်ဘုရားသာရှိရင်မကောင်းဘူးတိတို့ဘုရားပဲရှိတယ်မပြည့်တဲ့ဘုရားရှိတယ်လို့ဘုရားသကားနာတော်ရင်ဒါလည်းအချိန်မရွေးသေးလည်းပြီးအပြည့်လာနိုင်တယ်ဆိုတာသင်္ခါရမရဘူးဟဲ့ဒီအပြာနာအဆောက်ရှင်တော်မြတ်ဗျာတိကြလားဗျာတိကြတဲ့အာဏာဒါဆိုရင်အဲ့ဒီစကားလေးကိုတပြီးတော့မာသနာကုန်တယ်ကိုသွားပြီးတော့ပြောပြရစီဒီမင်းသွားပြီးတော့အတိပေးလိုက်ပါဘူးနောက်တစ်နေ့ကျတော့အရှင်အာဏာမကြီးနဲ့ဆုံးရကြွမာသနာကုန်ကြီးကသဒ္ဒါပြားထပ်ဆံတဲ့ပုဂ္ဂိုလ်ပြီးသားဆောင်အရှင်အာဏာတို့ကိုဆုံးပြီးလောင်းသွင်းပြီးတော့အာရတရားနဲ့ချီးကိုကြတော့အဲ့ဒီမှာအရှင်အာဏာမကြီးပြန်လာဒါကြီးသူ့တွေပြီးတော့ပြီးပြီးတော့ဒါကြီးပြင်းရင်ပြင်းရဆိုတာအရှင်မေကလည်းဒါကြောင့်မတည်ခင်မှာဒီလိုကောင်းမှုတွေများများဖြစ်သမ်းမှာဒီလိုပြောရတယ်ဒီလိုပြောတော့တရားရှင်တွေပြောတဲ့စကားကိလေသာအနတ်နဲ့တကြီးကွာနေတဲ့အရှင်အနန္ဒာတို့ပြောတဲ့စကားကိုမာနကုန်နေပြီးလေးနဲ့ထားတယ်အရှင်မေကတပည့်တော်ရဲ့ပြင်းရင်အန္တရာယ်ကိုအရှင်မေကမြင်မှာမြင်လားဗျာအေးကိုယ်နဲ့ရင်းကိုယ်နဲ့ရင်းကိုယ်နဲ့ရဲ့အသွင်းမှာသိခြင်းတရားနဲ့တွေ့နိုင်တယ်သိနိုင်တယ်ဆိုတော့သိနိုင်တယ်ဘုရားမိတ်တဲ့စကားကိုအရှင်အနန္ဒာပြန်ပြီးတော့မပြောဘူးမေတ္တာရှိလို့လားမေတ္တာကျင်းလို့ဟောသိနိုင်အဲ့ဒါနားလည်ဖို့ဆိုတချို့ကသူပြောတယ်ဘုံဘဝနဲ့တစ်ခါလာနေသိမဲ့အကြောင်းကိုသိမဲ့အကြောင်းကိုကသိတော့ဖြစ်တာကဘုကသိမဲ့အကြောင်းနဲ့ဟောတော့အဲ့ဒါပရိသတ်ကသိနေလို့ပြောရင်ကျန်တာမကျန်တရားဟာခင်ဆရာသာသာနဲ့ဉာဏ်သိကြပါစေ။ကျေနပ်ပါ။ရှင်ဘုရားလည်းတခါလေးလိုက်ခင်။သူတို့သူပြန်ကောင်းပါ။ဆရာသာသာနဲ့ဉာဏ်သိကြပါစေ။ရှင်ဘုရားလည်းတခါလေးလိုက်ခဲ့ပါစေ။ကျောင်းတော်ကပြိဿရဲ့အိမ်မှာမာရဏကုံတွေယူလို့အရှင်အနန္ဒာမိန့်တယ်။တောင်ဝီကဉာဏ်ဆိုတာပြိဿရဲ့မယူတဲ့တော့ကြာ။တော်ရမ်းနဲ့မယူတဲ့ဒါနနဲ့ပြီးတယ်သီလနဲ့ပြီးတယ်ဘာဝနာနဲ့ပြီးတယ်ဘဏ္ဍာနဲ့သဘက်ခါလေးနောက်လာရင်နောက်နေ့ကျရှင်းတယ်ဒီနေရာလေးတစ်ခုပြောမယ်မလေးရကမှာအမေကြီးကောင်းသူဘာနေရမှာတောင်းရင်ဘာလဲတောင်းကြီးကပို့နေတယ်ဒီခေါဖို့ကမတည့်ဘဲသွားတာကိုကဒီမကောင်းတော့ကိုကမတည်ရတယ်တခုတော့သာမဟာဒါကြီးကအသာမကျတော့ဘူးအမေလို့မေမသားနဲ့တော့တုံးမှုသားပြီဟုတ်သောကသာပြီလေအဲ့ဒါဆိုရင်ယထာလေးဝင်ကြပြောတာလားရက်တော့ရက်ပုံရပါလေဒါမျိုးလို့မနည်းရတော့အဲအဲ့ဒီမှာလည်းမင်းနေတယ်ဒီမကောင်းအမင်းသားတော့မင်းရေကောင်းရတာအချင်းနေတော့ကောင်းပါနေတယ်လို့ညှန်းဆောင်ဘိုးလို့အဲ့ဒီမှာပဲနေတာအဲ့ဒါနဲ့သမီးတို့ခင်ဆိုင်လို့ပူလာပြီလို့မှဲ့တဲ့သူကြီးလို့လေတိုက်မခံတော့ဘူးကျွန်တော်လည်းပဲပြောတယ်အချင်းမရင်းလို့ပို့ပြီးရင်ဒီလိုပဲရှိတယ်ကိုယ်ကိုရှင်ရင်တို့အချိန်တိုင်းအမေကိုလည်းကိုကပြောနိုင်တာမဟုတ်တော့မေရှင်ရင်ဒီဘောဒီလောက်ကိုပြောခဲ့တာအမလီပြိဿရဲ့ဓမ္မကတိကတော်လိုက်တဲ့ဓမ္မကတိကအနေပြအစောကြီးပုံမမလို့တက်အမေဘာမှပြောရတယ်ဒီပါတော့တတိမပတ်ဆံနေတဲ့သိင်္ဂါတတိယဟောစီကသုံးသက်ပြန်ပြန်မှာမွေးလေးနဲ့ဆောင်လေးကိုဒီကမေးရောက်အမေကလေးတွေ9000တော့9000ဟာလှည့်ပြီးနေရောအမေကတတိတို့ခကြတာပဲဖြစ်အဲ့တတိပုံမနေတယ်မေဃာလုံးဆိုမျက်စိရှင်းအောင်လေးကျူးမလို့ဟာဆံရပြီအမြဲတူတလောင်းအောက်ကအမေနဲ့အကွာဘိုးကြီးနဲ့ငါဒီနေ့တသိရဘူးဟုတ်လားစဉ်းစားလိုက်တယ်ဩအမေမလေးကပြောခဲ့တဲ့စကားလေးနဲ့အချိန်မေးသိနိုင်နေတဲ့စကားလေးအမေရှင်းရင်မိပြီဒါကြောင့်တို့ပြီးရတဲ့ပုံစံကြီးခါရဲတဲ့ကိုကြီးကြီးနဲ့ဒီနေ့ဒီဘာဖို့လဲသူမစဉ်းစားနေတာအခုတော့တသိရှိလိုက်ပြီဆိုတာကကျေထက်သွားအမေကပတ်သက်တဲ့သိတယ်ကိုတော့မသိမိလေးရတာတုံးနေသူ့တော့အမေရဲ့စိတ်ထဲမှာဩငါမသိခင်လေးဘုံရင်းဆောင်တဲ့ငါဥစ္စာရောက်တဲ့ဒီရဲ့သိခင်ကိုငါတုံးမယ်တူရတဲ့ဘုံဘူးတောင်းပြီးတဲ့ပိဋကတ်ကိုပြန်တူတယ်ဆိုတဲ့ကသာဝေကဉာဏ်ကိုဝင်သွားဘူးအဲ့ဒါပြန်ပြေးတယ်ချက်ချင်းတတိဝင်ချက်ချင်းသူပြည့်တယ်ချက်ချင်းတတိဝင်ချက်ချင်းသီလချက်လုံးနေတယ်ချက်
တင်းတကူရင်ချက်ချင်းနဲ့ဘာဝနာပွားမြင့်တယ်အဲ့ဒီလိုမဟုတ်ရင်ကျွန်တော်ကပြီးပေါ့အပေါ်မှာသာဘုန်းကြီးတို့ကိုယ်တိုင်နဲ့ပြည်အသာတော်ကဘယ်လိုရင်ချင်းဘာလို့လဲဘာလို့လဲညာလို့လဲဘာလို့လဲညာလို့ပဲလေးလိုက်ပြောတယ်အာဟာဘယ်လိုမှမှတ်လိုက်ရင်ဒီဘဝနဲ့ဉာဏ်နာပြောင်းပြောသွားမယ်ဘာမှသိဘူးလေဒါကြောင့်ပြောနေတာကသံဝေဂဉာဏ်အဝင်ရှင်းဒါနသီလဘာဝနာအပြုနှင်းဟုတ်လားဟုတ်ပါဘူးဘာသာကုန်လေအစ်အာရဏပြောလိုက်တယ်မဟုတ်ဟုတ်ရှင်တော်မြတ်ဘုရားရဲ့သားတော်ရှင်အနာမတိမြတ်ကိုယ်တိုင်ကလည်းမိန်သွားပြီးတရားကြီးခွန်ရဲ့အတွင်းဒီဘေးနဲ့ကြုံနိုင်နေလို့ကကိုမိန်သွားပြီးဟုတ်ပြီမာယာထားတဲ့ယုတ်တရားနဲ့တရားအခုတော့အကောင်းကြီးလက်လက်ဆက်ဆက်ရှိပါပဲမာနအကောင်းကြီးနဲ့ငါတို့ကျမ်းမာနေပြီနဲ့သီလသမာဓိပညာရှင်းတော့ကိုမြောင်းရင်ထောက်ကမြင်နိုင်တဲ့ဘုရားရှင်ရဲ့စကားနဲ့အာနန္ဒမထေရကကိုပြင်သွားပြီပြိမ့်လိုက်သင်္မေဆိုတဲ့အတန်ကြားလိုက်ချက်ချင်းဆုံးဖြတ်တဲ့ဆားလိုက်ရသောဘုရားကတော့ရှင်းရှင်တော်များဘုရားရဲ့ဘဝနောက်ပါသားတော်တဲ့အလုံးကိုတတိယရေရေကုန်တဲ့စကားမှာဖြင့်ခொနည်းရတိုင်းတိုင်းဒါနာသောင်းမှုနဲ့ပြုပေးရခြင်းဘုရားရှင်တော်မြတ်ဘုရားချက်ကိုပြီးရင်သီလကိုကိုယ်တိုင်ကျင့်သုံးပါရစေဘုရားရှင်တော်မြတ်ဘုရားဟောကြားတဲ့ဘာဝနာကိုအသက်ရှင်ဝင်ရတဲ့အချိန်လေးမှာပွားများအားထုတ်ပါရစေဘုရားတောင်ဝီခန်းရဲ့တန်ဖိုးကပြိမ့်တဲ့ဌာနသီလဘာဝနာပြန်သွားလာပြီပါလူကျင်လို့ခဏလာဆိုင်ရတဲ့အချိန်ကိုနောက်ကျောင်းပြန်မနေနဲ့တမိုးလုံးထိုင်ပြီးတော့ရောင်းနေတဲ့သုံးချက်ထားတဲ့မာနနာမှာလောဘနဲ့အကောင်းဆုံးဘလောက်ပဲလောဘအာရုံကိုမိလိုက်တံဝေကဉာဏ်ဝင်လိုက်တယ်အဲ့ဒီလောဘကိုအလောဘလူတွေဘက်ကိုပို့လိုက်အဒုစဒုစနေတဲ့ဘက်ကိုပို့လိုက်ပြီးအမောကအမှန်အမှန်တည်ခြင်းမတည်ခြင်းကိုခွဲခြားတဲ့ဘက်ပို့လိုက်ပြီးဆိုတော့ပါရဏအခုကုသိုလ်ဘက်ကျန်သွားတာအကုသိုလ်ဘက်ကျန်သွားကျမ်းမာရေးနဲ့ကောင်းလို့ပဲတတိလည်းကောင်းလို့ပဲဟောကျမ်းမာရေးကလည်းကောင်းနေတယ်တတိကလည်းကောင်းနေတယ်စကြဝဠာပါပဲရှင်တော်မြတ်ဘုရားကလည်းအနိယနာမှာအစဉ်လေးရှိနေတဲ့အခါဒါနာလေးပြုဖို့လိုပြီးဒီနာလေးဆောက်ပြီးလို့ပဲဘာဝနာလေးပွားဖို့လိုပြီးဒီခွင့်ရကိုဘယ်သူသုံးသွားပါဒနာကဲတို့ပြန်လာကုန်တယ်သင်္သာတိတခါတခါမှအဟောပြန်ကောင်းပြီးတော့ဘုန်းဘုန်းတော်ဘုရားမှာဟောခဲ့တယ်နော်ဗာဒနာဟောခဲ့ပြီးနေနာရရတယ်ကျေခင်ဗျားတို့ကြည့်နေတာရတယ်ကျုပ်တို့အတိုင်းတိုင်းရင်းမှာပဲတိလောက်အောင်ယောဂသတ္တပိပိဟာစီပိုးတဲ့ခြင်းဝေးသေးမာရင်းလို့ပြောပြီးတာကစီပိုးနဲ့တန်းတာမယ်ခြေနဲ့စားနေတာလေသို့တော်လည်းတရားနာရင်တရားအထုတ်လို့အခုဖြစ်ကိုခိုင်းလို့မရသေးတဲ့အချို့ပုဂ္ဂိုလ်တွေရှိသေးတယ်အယုခိုင်းအောင်ရဲ့အရေးဆုံးအောင်အရိုက်ခံရတဲ့ရင်းလို့ပဲကိုယ်တိုင်ယောဂကြီးကသေဖို့အချိန်သတ်မှတ်ထားတဲ့ယောဂကြီးရတာကဌာနတိကဘာဝနာနှီးနေတယ်ဆိုတဲ့အဲ့ဒီပုံကိုဒီဘဝကြီးကထွက်သွားတယ်50ဆံမကောင်းဘူး။ဒါကြောင့်လေဒီမာနနာကုနေကြီးကိုအတူခိုးလိုက်တာ။ယေသောဘုရားရဲ့သာသနာ့ရှင်အနန္ဒမိတ်ကြတဲ့တကားပေါ်မှာယုံကြည်စွာဆက်ဆံလက်ခံချက်ချင်းပဲဘုရားတရားတန်ခါရဏမြတ်သောမိုင်းအယောက်ကိုအေးကိုခုလုံလိုက်တာ။ဘာသာရေးကြည့်အာရိယကျင့်တဲ့ငါးပါးဒီနိုင်တဲ့သွန်နေတဲ့သစ္စာကိုဟောတဲ့တရားရင်းနာသီလရဲ့လုံလုံဆောင်ပြီးပြလိုက်တာပြိတ္တယ်အမှတ်တမှတ်ဆိုရင်မာနကြီးနေတာပေါ့ငါဒီတော့ကောင်းနေတာပေါ့အကျဉ်းဉာဏ်ပြောတဲ့ဆိုတာဟုတ်ပါမလားအဲ့တော့တနည်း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 ပြီးတော့ခொနည်းရပြည့်တဲ့နေစာသစ္စာများကစုံမပေးပြီးတော့ကျောင်းတော်ပြန်ခဲ့ပါရဏသာလဲတပိတော်ကိုလိုက်ပြီးတော့ပို့ဒီလိုခိုင်းမှာပေါ့ပါရမမေဘဗျာကိုလိုက်ပို့တယ်လို့ပါမြတ်စွာဘုရားကျောင်းတော်ဘာဒနာကိုလည်းဒီလိုက်ပို့ပြီးတော့ပြန်လာပြန်လာတဲ့အချိန်မှာပဲပြိဿအိယာလာကိုပြည့်စကားနဲ့ပြောရင်ဘာခေါင်းလေးနဲ့ခိုက်တယ်ပေါ့ခေါင်းလေးနဲ့ဘူးရဲ့အိယာနဲ့ပြဲလိုက်ကုန်ပြီဆိုပြီးတော့ပြန်လိုက်ပြိဿအဲ့အိယာထဲမှာဥကောင်းလာတဲ့အုံနောက်ကြော်ပြက်တဲ့ယောဂာနဲ့ဘာဒနာမထင်မှပဲသိဆုံးသွားပါလေကဲကြောက်ကြမကောင်းပါဘူးသောကဘုန်းကြီးတို့ပြောတာမဖြစ်ဆုံးကဓမ္မမဖြစ်တဲ့ကိုယ်တော်ဖြစ်တဲ့ဖြစ်တော်ပြိတယ်ဟိုးမမြင်ရတဲ့ဒီကုလို့မရတဲ့နေရာဘုန်းတော်ရဲ့အလေးတဲ့မှာသွားပြီးတော့သူကျော်ပေါက်နေတော့အာရုံရောအကုန်လုံးဆိုင်းသွားတာဒုက္ခမြင်မှုတယ်ပေါ့ဟုတ်ပါဘူးဟောမင်းကပြောနေတာကမထင်မှတ်တဲ့ယောဂါကြီးဒီအခြေအနေမလာနိုင်ဘူးအာရုံသို့တော်မာဂနာပြိတယ်တဏှာလေးတင်လာ
အဲ့ဒီခုနှစ်ရက်ရောက်တဲ့နေ့မှာမာဒနာကုသဇီးဟာဒါနရဲ့သွန်အားသီလရဲ့သွန်အားဖြင့်ဘာဝနာတရားကိုလက်တွေ့ကျင့်သုံးလိုက်တာမပြေခင်ခုနှစ်ရက်ပြည့်တဲ့နေ့တရားဆုံးတော့သောတာပန်တော့ပြီးသွားတယ်ပါဠိပါဟောသောတာပန်ပြီးပြီဆိုတဲ့ကသူ့နှလုံးသားထဲမှာကိလေသာနှိမ့်ဆက်နေတဲ့လောဘဒေါသမောဟမာနတွေကျော်သွားတာတူးသွားတာဟုတ်ပါဘူးသူ့အတွက်အကန့်အသတ်လေးပဲရှင်းလို့ဘောဘလောက်ကြည့်ရင်ဘလောက်ကြည့်လာမယ်ဆိုရဲကတ္တချက်လက်နဲ့ရသွားပြီတဲ့ပြိဿရေသံဝေကဉာဏ်ကိုတမိုးရှိအောင်အသုံးချလိုက်တဲ့မာဒနာတမိုးရမှာပါဘူးမှန်ပါပါဘုရားဒီအဲ့ဒီကြမှာမြတ်စွာဘုရားကခန္ဓာလေးသဘောနဲ့မြင်တယ်ဣဒဝတဝတိသာမိဣဒခေမန္တခေမိတုဣတိဘာလောဝိသိဉ္စီတိအန္တရာယနာဘုဇတိမြန်မာလို့ပြန်ဖြစ်သာအာနန္ဒာတဲ့မိုင်မင်းလွန်တဲ့လူမိုက်ပြီးပြစ္ဆုတ်ကကျောတန်တရာကျုံကိုနားလည်အောင်မတွေးစားတတ်တဲ့လူမိုက်တွေသည်ဟောရင်ချင်းဟောရရချင်းမိုးလေးနာမှာတော့ဟာဒီမြားကိုနေပြီးတော့အလုပ်တွေလုပ်မယ်။ဒီအချိန်ဒီအချိန်မှာတော့လူလေးနာဆောင်းလေးနာဟာဒီမြားမှာနေပြီးတော့အလုပ်တွေလုပ်မယ်။ငါလူရင်းနဲ့လောဘနဲ့တက်တာစီဝိုင်းတွေရအောင်ယူမယ်လို့မပန်တဲ့အချိန်မတည်ရတဲ့နေရာတွေကိုသွားပြီးတော့အပိုင်ကျပ်ပြီးတော့ဒီနေရာမှာမိုးလာဒီမယ်ဒီနေရာမှာလွေလာဒီမယ်ဒီနေရာမှာဆောင်းလာဒီမယ်လို့အချိန်ကြီးပိုင်အောင်ကျပ်ပြီးတော့အသက်အန္တရာယ်ကိုမတော့ဘူးအချိန်ကြီးပြိဿရေမတည်နိုင်ဘူးလားအသက်အနာချင်းရခာလာရဟာဂတိဟုတ်လားဘယ်အသက်မှာဘယ်ချိန်မှာဟုတ်တယ်မလားဘယ်နာရောတာလဲဟောတည်သွားလို့ဆိုတာဒီတိုင်းကြည့်ရတယ်ဘယ်လိုယောဂါနဲ့ဘယ်အချိန်မှာဘယ်အတ္တမှာပြီးလဲတော့ဘယ်သူမှမသိဘူး။မသိရနိုင်ဘူးလို့ပြောရင်ကိုယ့်ယုံတော့ဘယ်ညမှာဆွံ့ရမယ်ဆိုတာသိရတယ်။ဟုတ်ပါဘူး။ဟောဒါကဒီဘဝမှာမသိနိုင်ဘူး။ကဲဒီဘဝတော့ငါဘယ်ဘဝရောက်မယ်ဆိုတာသိနိုင်တယ်။မသိနိုင်ဘူး။ဟောဟောဒီမှာပြည်တယ်။ပိုင်အောင်ပြုလိုက်တဲ့ဌာနကမာဒနာကုနေကြီးပြီ။အဲ့ဒီဘဝကနေတည်သွားတာနဲ့တုတိတာလက်ပြေပါလက်ထမ်းတာကိုရောက်ပါလိမ့်။အကြမ်းလား။ပြန်တယ်ရှင်းသွားတယ်အဲဒါကြောင့်အာလုံးတို့ကမှဆွေတော်ပြုတော်ကောင်းတယ်မြတ်စွာဘုရားကအာနန္ဒမထေရကိုမင်းရဲ့စကားအာနန္ဒမထေရရဲ့ကြီးမားတဲ့မေတ္တာတရားနဲ့မဟာဒနာကိုမင်းလိုက်တဲ့စကားသည်အပိညာခံရတဲ့မဟာဒနာကိုလည်းခံယူတတ်ကောင်းတဲ့စိတ်ဓာတ်သည်ဘဝရဲ့တူတောင်းတဲ့ခုနှစ်ရက်ကာလအတွင်းမှာတောင်းကြတဲ့လောဘဒေါသမောဟမာနတရားတွေနေရာမှာအာလောဘအာဒေါသအာမောဟနာတိမာနဆိုတဲ့တရားတွေနဲ့အစထုံနိုင်ခဲ့ပါပြီ။ရတဲ့အချိန်လေးမှာဌာနတွေပြုလို့ဒီကားတွေဟောပြီးဘာဝနာတွေပွားများလိုက်တာခொနည်းပြည့်တဲ့အချိန်မှာဘုရားရဲ့သောတာပန်ဌာနနဲ့ရလိုက်ပါပြီ။အကောင်းဆုံးအချိန်ကိုအကောင်းဆုံးအတုံးချလိုက်ပြိဿရတံမိုးရှိမှသာဘူး။ဒါကြောင့်ခொနည်းရဆိုတာနဲ့တော့ကြားတယ်ကျွတ်လို့လည်းဘာလို့ဒီအချိန်ကအကောင်းဆုံးအချိန်လဲလို့ကိုရရတဲ့သတိကောင်းကျမ်းမာရေးကောင်းအသက်ရှင်ွင့်ရတဲ့အချိန်ကိုလောဘဒေါသမောဟမာနဓာရီကလည်းတံမိုးစီးအသုံးချတယ်လူတိုင်းလူတိုင်းမရနိုင်ဘူးဒါနဲ့ပဲဒါကြောင့်အကောင်းဆုံးအချိန်ဆိုတာဘယ်အချိန်လဲဒီအချိန်မှာပဲဒါကြောင့်ဒုဗ္ဗေကသဘောပေါက်ပါပြီဟုတ်လားအဲဒါအကောင်းဆုံးအချိန်မှာအကောင်းဆုံးဖြစ်တဲ့ဌာနသီလဘာဝနာတရားတွေကိုမဖြစ်သေးတဲ့အာဟုသောတရားတွေကိုဘုံမှာမဖြစ်နိုင်အောင်တားနိုင်ပါစေ။ဖြစ်သေးတဲ့အာဟုသောတရားတွေနောက်ထပ်အညွတ်အတဲမထွက်နိုင်အောင်ဘယ်တော့မှပြန်မဖြစ်နိုင်အောင်ပယ်နိုင်ပါစေ။မရသေးတဲ့ဒါနသီလဘာဝနာကုသိုလ်တရားတွေကိုယ်တဏ္ဏမှာရအောင်အားထုတ်နိုင်ပါစေ။ရပြီးတဲ့ဒါနသီလဘာဝနာကုသိုလ်တရားတွေရောင်ရင်းမနေဘဲနဲ့တိုးတဲ့တိုးလို့ဘဝတဲ့ဘဝအောင်ကျိုးစားအားထုတ်နိုင်ကြပါစေ။နော်ဒီလောက်ရှင်ကြည်နပ်ပါတနားရဟုတ်လားဤဇေဝကိစ္စအတံကိုသိညာမရဏံသူဝေနာယိနောသင်္ကရံဒေနာဟာသိနေနာမေဇုနာဤဇေဝယခုပင်လည်းဝါချီနိဝေဝါဒီအချိန်ပဲဤဇေဝယခုပင်လည်းဝါအခုရနေတဲ့သတိကောင်းကောင်းကျမ်းမာရင်ကောင်းကောင်းနဲ့အသက်ရှင်ဝင်ရနေတဲ့အချိန်လေးမှာပဲအတဏ္ဏမိမိရဲ့တဏ္ဏမှာဆောင်ရွက်နေတဲ့လောဘဒေါသမောဟမာနဆိုတဲ့
မိတော်မိလျံလေးကိုငြိမ့်စေနိုင်တဲ့ဝရိယတရားကိုပိဋကံကတပံကောင်းစွာမှတ်တွေ့ကြိုးစားအားထုတ်အပ်ပါသည်။သူဝိမနဖန်၌ဝါမနဖန်ဓမ္မမရဏံပိယမေဆိုတာကိုကိုယ်ဘယ်လိုပုဂ္ဂိုလ်ဒီပညာကျွတ်သိပြီးသိနိုင်ပါအံ့ဤ။ဤသာအဘိုးရှင်တော်မြတ်ဗျာမိန့်ကြားလိုက်တဲ့စကားဒီမှန်လားပါပြီဤမဟာဒီလနာအသိလက်နဲ့စတဲ့လက်နဲ့မျိုးစုံယောဂလက်နဲ့စတဲ့လက်နဲ့မျိုးစုံပုံစံသားတယ်မေသူနာရှင်ဒီမင်းနဲ့လောကတို့အားဒီကရပေကြီးမှဒီမဲ့ပေချိန်မှာလာပါမည်လို့ဤသို့ထားတဲ့ရက်စွာမှမရှိပါဘူးသဇောလကံပြီးပြောဘယ်နည်းမှလာပါမယ်ဘယ်ကမှလာပါမယ်လို့နှမ်းပြီးတော့လက်ထိုးလို့မရပါဘူးတသမာတို့ကြောင့်သူမင်းရှင်သူတော်ကောင်းအပေါင်းတို့သည်ကရဏီယသူဝေကိစ္စဖြင့်ဒါနသီလဘာဝနာစတဲ့ကောင်းမှုတရားတွေကိုကာတပံကောင်းစွာမသိပြုတိုင်းပါပေတော့သည်ဒေဝိတံဘုဒ္ဓဘုဒ္ဓေနာသမိတဝါဓမ္မသေသနာအဝိနန္ဒနာစေတိနာသာဓုသာဓုတိပါသထာသာဓုတယနာနာကြပါလေယသကံမပေါင်းသူတော်ကောင်းတို့ဒုမေတင်သူတော်အပေါင်းတို့သည်ဘုဒ္ဓဘုဒ္ဓေနာဌာနသီလသမာဓိပညာနဲ့သတ်ရှင်သောဘုဒ္ဓဗျာဇာကိုပြီးစွမ်းတော်မူသောသာဓုသာဓုတိသာ